တာဝန်ဝတ္တရားပေါ်ရွာစွာနဲ့ဆောင်ရွက်ခဲ့တဲ့မြို့နယ်တရားသူကြီး၄ဦးကိုအပြင်းထန်သတိပေးထားတယ်လို့မွန်ပြည်နယ်တရားသူကြီးချုပ်ကဆိုပါတယ်ဒီသတင်းကိုတော့ဆောင်းလင်းထွက်ကပေးပို့ထားပါတယ်ရှင်။ မေချောက်ရက်ကကျင်းပတဲ့ဒုရယာကျင်းမွန်ပြည်နယ်လွှတ်တော်ရဲ့စစ်တုံးချိန်မှာပုံမှန်စည်းဝေးမှာ၂၀၁၉ခုနှစ်အတွက်မွန်ပြည်နယ်တရားသူကြီးချုပ်ရဲ့နှစ်ပတ်လည်အစည်းအဝေးစာတင်သွင်းစဉ်ပြောဆိုခဲ့တာပါဒီလိုသတိပေးရမှာမြို့နယ်တရားသူကြီးနှစ်ဦးတွဲပတ်မြို့နယ်တရားသူကြီးတအူးနဲ့ဒူးမြို့နယ်တရားသူကြီးတအူးကိုပြည်ထောင်စုတရားသူကြီးချုပ်ရဲ့ညွှန်ကြားချက်အတိုင်းသတိပေးထားတယ်လို့မ
ဒါပြန်စီမံခန့်ခွဲမှုနီလန်ရလွယ်သုံးသားမှုကျူးလွန်ခဲ့တဲ့တရားရေးမှုတွေဝန်ထမ်းတဝူးကိုလည်းရာထူးမှာထုတ်ပယ်ခဲ့တယ်လို့ဆိုပါတယ်အခုခါတရားစီရင်မှန်တိုင်းအနေနဲ့အများပြည်သူယုံကြည်ကိုးစားရတဲ့တရားစီရင်ဖြစ်ရေးနဲ့တရားရေးမှန်တိုင်းတက်မှတ်ရေးအတွက်ထူးကြိုးပမ်းဆောင်ရွက်နေတယ်လို့တရားသူကြီးချုပ်ကပြောပါတယ် ဒီနေ့ပြောင်းလို့တော့လည်းလောကပြည်ရဲ့ရုံးနဲ့မြို့နယ်တရားဥပဒေကဒီတော်ဥပဒေရှိရင်ဥပဒေပါတရားစီရင်မှုများပြည်ဥပဒေတော်တွေမျိုးလာဒီမှတ်တဲ့တဲ့လုပ်ငန်းတွေကပြေဝတဲ့လာချက်တို့ပြည်ဥပဒေတော်တွေအမိန့်နဲ့ညီသားချက်များပြည်ဥပဒေတော်တွေရဲ့အားထုတ်တော်လမ်းညွှန်ပါတဲ့ကြေညာချက်များစသည်ကိုတရားဥပဒေမှာတရားစီရင်မှာတရားရဲ့အရှိန်အဟောင်းနဲ့ဝန်ထမ်းအားလုံးနားလည်တတ်တာသိရှိအောင်ဆက်စ
แต่ที่เนี่ยก็ตัวเราเนี่ยพาเราจะนั่งที่เนี่ยมาได้ประมาณ20ทางยาสีเนี่ยสีมาข้างบริโภคการผู้เรียนเนี่ยมาเรียนเนี่ยสอนไปด้วยนับไปด้วยดีกว่าได้ยาวนับไปสีเนี่ยยาสีมันเต็มมาแค่เราชูบ้านอาตุสอนเรียนสีต่อเอ็ดได้ก็จบอารมณ์ดีနောက်ဆက်စစ်ခုနှစ်အတွင်းမော်ဘီလီယံတရားဝင်တွေမှာဆွဲတင်ခဲ့တဲ့ရာဇဝတ်မှု 18,000 ကျော်ကို 69 ရာခိုင်နှုန်းအထိပြပြအောင်စီရင်နိုင်ခဲ့တဲ့အပြင်တရားမမှု 1,900 ကျော်ကိုလည်း 65 ရာခိုင်နှုန်းအထိစီရင်နိုင်ခဲ့တယ်လို့တရားသူကြီးချုပ်ရဲ့အစည်းအဝေးမှာဖော်ပြထားပါတယ်။ကျွန်တော်ဇော်လွင်ထွတ်ပါ။